ကိုယ်ပိုင်ပြတ်ထန်းခွင့်ကိုသူတို့နှစ်မျိုးအကြံပြန်အဖြစ်ပေါ့လေအဲကိုယ်ပိုင်ပြတ်ထန်းခွင့်ကသူဦးတယောက်ရဲ့အခွင့်အရေးလည်းဖြစ်နိုင်တယ်ဒါလူတယောက်စီမှာဆုံးဖြတ်ပိုင်ခွင့်နော်ကိုယ့်ရဲ့ရွေးချယ်မှုကိုယ်ပိုင်ပြတ်ထန်းခွင့်ပေါ့ဒါမှအဲ့ဒါလည်းအဲ့ဒါကလည်းတစ်မျိုးပေါ့နောက်တစ်ခုကကြတော့ခုနကကျမတို့နိုင်ငံရေးသိပ္ပံနားလည်ထားတဲ့ဒါလူမျိုးအုပ်စုအခ
ဒီဒီလူမျိုးတွေရဲ့ကိစ္စအဝဝကိုရွေးချယ်တာစီရင်ဆုံးဖြတ်တာစီမံခန့်ခွဲတာဒါတွေကိစ္စအဝဝကိုဟိုစဉ်းစားဆုံးဖြတ်ရွေးချယ်ပိုင်ခွင့်ရှိတဲ့ကိုယ်ဝန်ပြဋ္ဌာန်းခွင့်ဒါအုပ်စုနဲ့ဆိုင်တဲ့အခွင့်အရေးပေါ့လေဆိုတော့ကျွန်တော်တို့ဥပဒေရှုထောင့်အနေနဲ့ကျွန်တော်တို့နားလည်ဖို့လိုတယ်နိုင်ငံရေးသိပ္ပံရှုထောင့်အနေနဲ့နားလည်ဖို့လိုတယ်ဘလို့ပဲဖြစ်ဖြစ်ကဒီကိစ္စကဒီမြန်မာပြည်မှာဆိုလို့ရှိရင်တော့အုပ်စုနဲ့ဆိုင်တဲ့အခွင့်အရေးပေါ့လေလူမျိုးအခြေခံပြီးတော့ကိုယ်ဝန်ပြဋ္ဌာန်းခွင့်တောင်းဆိုတာတွေကျွန်တော်တို့တွေ့ရတယ်